အားလုံးပဲမင်္ဂလာပါ Adobe Village page မှာကြိုဆိုပါရစေကျွန်တော်ကတော့ share တူအောင်ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေ့ဗာတင်ပေးမှာလဲဆိုတော့ကျွန်တော်ခုဖွင့်တာလीဒါလူချင်းမျိုးတို့တကယ်ကျွန်တော် bro တို့ပေါ့နော်ဒါတီးပြီးသားဖြစ်လိမ့်မယ်ဒါကျွန်တော် Snapseed ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ Snapseed ထဲမှာဒီ Snapseed ဆိုတဲ့ photo တွေပြင်တဲ့ mobile application ထဲမှာကျွန်တော်ဒီအရင် film kit တော့ပေါ့နော်စာရွက်တွေပြဲနေတဲ့အဲ့လိုမျိုးကျွန်တော်တို့ဓာတ်ပုံကရေးဆိုပြီးလို့ရှင်းပေါ့နော်film စေးသားတွေအဲ့လိုမျိုးပြန့်ကျဲနေတဲ့ပုံတွေလိုမျိုးဒီလိုပုံတွေလိုမျိုး effect ကိုပေါ့နော်အခုကျွန်တော်ဖွင့်ထားတဲ့ Snapseed ဆိုတဲ့ mobile application တွေမှာဘယ်လိုထည့်လို့ရလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့သင်ပေးသွားမယ်အဲ့တော့ဒီကောင်းအောင်ထည့်ရသည်ဒါဘာမှမခက်ဘူး tools တွေထဲမှာကျွန်တော် preset တွေရှိပါတော့ဒီ preset လေးတွေကဒီ effect တွေဆိုတာတည်ရဆိုလို့ရှိရင်ဒါကျွန်တော်တို့အဆင်ပြေသွားပါပြီ okay အဲ့တော့ကျွန်တော်အတူတူစလိုက်အောင်ပေါ့နော်ဒါနဲ့စကားမဆက်ဒီပုံကဒါကျွန်တော်ဒီသူများပုံရှူသုံးထားတာဖြစ်ပါတယ်အဲ့တော့ credit လည်းပေးတယ်ဒီပုံဒီဘယ် Facebook page ကပုံဖြစ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါ wine free ဆိုတဲ့ WILD FREE wine free ဆိုတဲ့ဒီမှာကျွန်တော်ပုံပြထားပါတော့ဒီ page ကနေပြီးတော့ဒါကျွန်တော်ရှူသုံးထားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ download link လည်းမချပေးတော့ဘူးဟိုဒါကျွန်တော် credit ပေးရဆိုတော့လည်းဒါပြောပြီးသားပါနော်အဲ့တော့လူချင်းမင်းတို့တကယ်ချင်းတို့လည်းကျင့်နေတယ်ဆိုလို့ရှိရင်အဲ့ဒါနဲ့တွားယူလိုက်ပါနော်ဒါပေမဲ့ကျွန်တော်တို့ဒီဟိုအပြင်မှာပတ်စံရှာတဲ့ပုံစံနေနဲ့တော့မသုံးဘူးတော့ဒါမေတ္တာရက်ခံခြင်းနဲ့ဒါဘယ်သူမှတော့သုံးမှလည်းမဟုတ်ပါဘူးနော်ဟိုအများဆုံးသုံးတာဒါ copyright အနေနဲ့ညှိမှာဆိုလို့ကျွန်တော်ကဒါအတက်နိုင်ဆုံးအစိုးဆုံးစဉ်းစားပြီးတော့ပြောပြထားခြင်းဖြစ်ပါတယ်ဒါကျွန်တော်တော့မှဒီလိုမျိုးမပြောလို့ရှိရင်ဒါ copyright ညှိနိုင်တော့เนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံကို wine free ဆိုတဲ့ Facebook page ပုံနေတင်တဲ့ Facebook page ကနေယူသုံးထားတယ် okay အဲ့တော့ကျွန်တော်ဒီနေ့သင်ပေးမယ့်အကြောင်းအရာကိုအတူတူသွားလိုက်မယ်เนาะဒီနေ့ကျွန်တော်ပြောခဲ့တဲ့အကြောင်းအရာအတိုင်းပဲစာရွက်တွေပြဲနေတယ် film စေးသားတွေပျက်စီးနေတယ်ဆိုတော့ effect တွေကျွန်တော်ဒီ Snapseed ထဲမှာ Retrolux နဲ့ Grunge ဆိုတဲ့ tool တွေထဲမှာကျွန်တော်ဝင်ပြီးတော့ပြောင်းလို့ရပါတယ်ဟုတ်ပြီเนาะအဲ့တော့ Retrolux တဲ့ကိုကျွန်တော်ကဝင်လိုက်မယ်ဆိုလို့ရှိရင်သူကဘာမှကြီးတော့ထူးခြားကြီးတော့မဟုတ်ဘူးကျွန်တော်အရင်ခေတ်တုန်းကဒီလိုပြက်စီးနေတဲ့ပုံလိုမျိုးစေးသားတွေကိုကျွန်တော်တို့ဒီထဲမှာလာပြီးတော့ပြောင်းလို့ရဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်သူဒီဘယ်နှခုရှိလဲဆိုလို့ရှိရင်ကျွန်တော်တို့73တိရှိရနော်ဒီ73ပုံ effect တွေဒါကျွန်တော်ပြောခဲ့သလိုပဲအရင်ကျွန်တော်တို့ digital ခေတ်မရောက်ခင်တော့ကဟိုဘက်ကျွန်တော်တို့ photography ဓာတ်ပုံပညာခေတ်တော့ film စေးတဲ့ခေတ်တော့က film တွေပြက်စီးတဲ့ဟောင်းနှွမ်းဆွေးမြင့်နေတဲ့ပုံစံမျိုးပေါ့နော်အဲ့တော့ကျွန်တော်ဒီ Retrolux ရဲ့အဓိပ္ပာယ်ကိုပြန်ပြီးတော့ရှင်းပြမယ်ဆိုလို့ရှိရင်ကျွန်တော် retro ဆိုတာကြတော့ဒါ film kit ပေါ့နော်ဟောင်းနှွမ်းနေတဲ့ kit လို့ကျွန်တော်ပြောလို့ရတယ်အဲ့မှာရှိတဲ့ပုံတွေပေါ့နော်ဟုတ်ပြီနော်အဲ့လိုမျိုးပုံမျိုးတွေကိုပြင်တဲ့ဒီ tools ကိုကျွန်တော်တို့ဒီ Retrolux ကျွန်တော်အခုဝင်ထားတဲ့ tools လို့ခေါ်ပါတယ် okay အဲ့တော့ကျွန်တော်တို့အဓိပ္ပာယ်လည်းသိပြီဒီထဲမှာကျွန်တော်တို့ဘယ်လိုသုံးလဲဆိုတာကိုလည်းအခုကျွန်တော်73ခုရှိရဲဆိုတာလည်းသိပြီးပါပါနော်ဒီတော့ကြောင့်မလို့ဒီအလဲမှာဘာရှိလဲဆိုတာကျွန်တော်ကြည့်ကြည့်အောင်ဟုတ်ပါနော်အဲ့တော့ဒီအလဲမှာဘာရှိလဲဆိုလို့ရှိရင်သူဒီ slider ဘာတွေရွှေ့လို့ရပါနော်အပေါ်ဆုံးမှာဆိုလို့ရှိရင်ကျွန်တော် brightness ရှိမယ်ဒါ zoom image အတိုင်းပဲဘာမှကြီးတော့တခြားဟာတွေတော့ဟိုနည်းနည်းပါးပါတော့ပြောင်းလဲသွားပါနော် contrast ရှိမယ်ထူးခြားခြားမရှိဘူးပြီးရင် saturation ရှိမယ် style strength ဆိုတာရှိမယ်ဒီကောင်းကြောင့်ကျွန်တော်တို့တင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာတက်ရောက်ထားတဲ့ဒီ73ခုတွေက effect ကိုပို့ပြီးတော့အခုကျွန်တော်အပေါ်ဆုံးမှာမြင်နေရတယ်ဆိုလို့ရှိရင်100သုံးထားပါနော်အဲ့တော့ကျွန်တော်တို့ဒီ effect ကို100များမယ်အဲ့တော့ short မယ်ဆိုလို့ရှိရင်သူဒီမူရင်းပုံတံနည်းနည်းပါးပါးလေးပဲတက်ရောက်နေတယ်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်ရှိမယ်အဲ့တော့ကျွန်တော်မျက်စိနဲ့မြင်ရဖို့အတွက်100ထားလိုက်မယ်နောက်တစ်ခုကကျ scratches ကကြတော့ဒီကောင်းကြောင့်အများနဲ့ရေးတာပါနော် scratches မလေးစကားရောင်းထည့်လိုက်တာ scratches ဟုတ်ပြီ scratches ကကြတော့ကျွန်တော်တို့ဒါဘာလဲဆိုလို့ရှိရင်ပုံမှန်ဒါဟိုအဆက်အပြောက်တွေပေါ့နော် grain ထဲတဲ့ပုံစံလိုမျိုးပါဒါပေမဲ့ကျွန်တော်ဒီ Retrolux 2ထဲမှာကျတော့ဒါပြောခဲ့သလိုပဲအရင်ခေတ်တုန်းက film ခေတ်တုန်းက film စေးတာမှာမတက်မရက်ဖြစ်နေတဲ့ပုံတွေဒါမှမဟုတ်ကျွန်တော်တို့နာဂစ်ဖြစ်တုန်းကကြံခဲ့အရှင်းဆုံးတာရကနဲ့ပြမယ်ဆိုလို့ရှင်ပေါ့နော်နာဂစ်ဖြစ်တုန်းကကြံခဲ့တဲ့ရေဆိုပြီးကြံခဲ့တဲ့ပုံတွေလိုမျိုးဒီလိုမျိုးကျွန်တော်ပုံတွေပုံမှာဒါကြာလို့ရှင်အဆက်ပြောက်တွေဖြစ်လာတဲ့ပုံစံမျိုးကိုဒါ scratches လို့ခေါ်ပါတယ်ကွဲအပ်နေတဲ့ပုံစံကွဲအပ်နေတဲ့ပုံစံတွေပေါ့နော်ဟုတ်ပြီနောက်ဆုံးတစ်ခုကကြောက်ကျွန်တော် light leak ဆိုတာကြောင့်အလင်းယိုပေါက်တွေအဲ့တော့ဒီကောင်ဒီထဲချင်မှာတော့ထဲလို့ရလိမ့်မယ်တချို့ပုံတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါအလုပ်လုပ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘယ်ဘက်ကိုဆက်ပြီးသွားကြည့်မယ်ဆိုလို့ရှိရင်ဒီကောင်ကဘာလဲဆိုလို့ရှိရင်ဘာမှတော့မဟုတ်ဘူးကျွန်တော်ဒီ effect ကိုတစ်ခုချင်းစီပြောင်းတာဟုတ်ပြီနော်သူနောက်က effect လေးထည့်ပြီးပြောင်းနေရပဲအဲ့တော့တကယ်လို့ကိုဒီဘယ်ဟာကိုကြိုက်လဲပေါ့နော်ဒီကောင်ဒီကျွန်တော်ဒါပုံတွေကိုဒါပြက်စီးနေတဲ့ပုံစံလိုမျိုးဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်
ကျွန်တော်တို့ဒါအပေါ်ဆုံးမှာဆိုလို့ရှိရင်ဟိုရှိုးပြီးတော့ပေါ့နော်ဖလင်တွေပြက်စီးနေတဲ့စေးသားတွေပြက်စီးနေတဲ့ပုံစံလိုမျိုးမြင်ရတယ်ဟုတ်ပြီကျွန်တော်ထပ်သွားကြည့်လိုက်အောင်ပေါ့နော်ဘာတွေရှိမလဲဟုတ်ပြီနော်တော်တော်ကြီးစိုးစိုးဝါဖြစ်နေတဲ့ပုံစံမျိုးတွေလည်းရှိတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ညာဘက်ပေါ်တောင်မှာလုံးဝယူပေါ့နော်ပြက်စီးနေတဲ့ပုံစံမျိုးဒါမှကိုဒီဘယ်လိုပုံစံမျိုးကြိုက်တယ်ဒီမှာကျွန်တော်တို့အမျိုးမျိုးပြန်ပြောင်းလို့ရတယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ညာဘက်အစုံဆုံးကအရာနဲ့ပြောင်းနေတာကိုဒီနောက်ထပ် effect တွေထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့လာပြီးထည့်လို့ရတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်လူချင်းမတို့တကယ်ချင်းတို့ bro တို့နားလဲသဘောပေါက်လိမ့်မယ်နဲ့တူရယ်ကိုဒီကိုရဲ့ပုံကိုအရင် fling kit တုံးကပုံစံလို့ဒါ vintage လို့ပုံစံမျိုးတော့ဟုတ်တယ်ဒါပေမဲ့မတူဒီကောင်းအနေနဲ့ပို့ပြီးတော့ကျန်းကျန်းတန်းတန်းဇက်ထဲမှာပို့ပါသွား vintage ကကြတော့ကျွန်တော်တို့ဒါပုံကပြက်စီးတဲ့အခြေအနေထိမရောက်သေးဘူးဒီ Retrolux effect ကကြတော့ဟိုလုံးဝဓာတ်ပုံတွေပြက်စီးပြီးတော့ဟောင်းနှွမ်းဆွေးမြင့်နေတယ်ဟိုစိတ်တစားဆန်ဆန် feeling မျိုးပေးတယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီနေရာမှာချားဖြတ်ပြီးတခုပြောချင်တာဒါ photography တခုနဲ့တော့မှရှင်းပြီးစဉ်းစားလို့ရတယ်တကယ်လို့လူချင်းမလို့တကယ်ကျွန်တော် photographer လုံးအပြင်မှာလိုက်ကင်မရာရင်းနဲ့ဒါမှမဟုတ်ကျွန်တော် mobile ပေါ့နော်ဓာတ်ပုံရိုက်လို့ဓာတ်ပုံကောင်းကောင်းရိုက်လို့ရတဲ့ mobile တခုရှိမယ်ဒါမှမဟုတ်ကျွန်တော်ဒီဟိုအပြင်စင်နေတဲ့ပေါ့နော်စိတ်တစားဆန်ဆန် model ပဲဖြစ်ဖြစ်ပါဇက်မှာလို့မို့ဟိုအမဲစီးကြနေသွေးတွေစီးကြနေပုံစံလိုမျိုးတွေ psycho ဆက်ဆန်းကျွန်တော်ရိုက်ပြီးတော့ဒီထဲမှာကျွန်တော်လာပြင်နေဒါအဆင်ပြေတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့အိမ်ပြက်ကြီးထဲမှာရိုက်တဲ့ပုံတွေလည်းဒါအဆင်ပြေမှာအဲ့တော့ကျွန်တော်ပြောရတာပေါ့နော်တကယ်လို့သွားရိုက်ပြီးမှတရေ6ခံရရင်တော့ကျွန်တော်လည်းမဆိုင်ပါဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါ Retrolux နဲ့ပတ်သက်ပြီးတော့ဒီထဲမှာကျွန်တော်လာပြီးတော့ creation တွေအများကြီးလာလုပ်လို့ရတယ်ဟုတ်ပြီနော်ဓာတ်ပုံတွေနဲ့ပတ်သက်ပြီး okay အဲ့တော့ကျွန်တော်ဒီမှာသူ့ကိုကျွန်တော်ကရွေးလိုက်ပြီပေါ့နော်ထားလိုက်တော့ 2 step ကိုကျွန်တော်ပြန်ဝင်မယ်နောက်တစ်ခုကကြတော့ဟုတ်ပြီကျွန်တော်ဒီမှာရှင်းရှင်းလင်းလင်း effect ကိုမြင်ရဖို့အတွက်တစ်ခုနဲ့တစ်ခုမရောအောင်သူ့ကျွန်တော်တို့ reset ပေါ့နော်မူရင်းရှိတဲ့အခြေအနေကိုပြန်သွားလိုက်မယ်သူ့ကိုကျွန်တော်တို့ကပြန်သွားရဆိုလို့ရှိရင်ဘာနဲ့ရတော့ reverb ကိုနှိပ်တာ okay အဲ့တော့နောက်တစ်ခုကျွန်တော်ဒီမှာ grunge effect ကဘာလဲဆိုလို့ရှိရင် grunge ကကြာတော့သူကတစ်မျိုးသူကကြာတော့ဒီကျွန်တော် newspaper လို့ခေါ်တဲ့စာရွက်သတင်းစာရွက်ပေါ်မှာအဲ့လိုမျိုးကြေမွနေတဲ့စက်ကူပေါ်မှာဓာတ်ပုံကိုဒါရိုက်ထားတဲ့ပုံစံမျိုးအရင်တော့ fling kit တော့ပုံစံမျိုးနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကိုရဲ့ပုံကိုရဲ့ဒီ photo album ပေါ့နော်ဒီ album စာအုပ်လေးထဲမှာတင်ထားတဲ့ပုံကြီးတယောက်ကလက်နဲ့လူမျိုးခြေလိုက်လို့ပြက်စီးသွားတဲ့အဖက်မျိုးဒါမျက်စိနဲ့မြင်လားမသိဘူးအရင်တော့ကျွန်တော်တို့ဓာတ်ပုံတွေတင်ခဲ့ကြရှိရောနော်ရေဆိုပြီးတော့ fling စေးသားတွေပြက်စီးသွားကြတော့ဒါ Retroluxဟုတ်ပြီနော်အခုကျွန်တော်ဝင်ထားတဲ့ Grunge effect ကကြတော့စက်ကူတွေကိုလက်ထဲမှာစုပ်ပြီးတော့မှပြန်ပြီးတော့ဖြန့်လိုက်တဲ့ပုံစံမျိုးစာရွက်တွေကြေမွားနေတဲ့ feeling မျိုးကိုပေးတဲ့ effect တွေဒါကျွန်တော် Grunge effect လို့ခေါ်တယ် Photoshop ထဲမှာတွားပြီးတော့ပြင်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကျွန်တော်ဆိုလို့ရှိရင်တော့မှ10မိနစ်လောက်2မိနစ်လောက်ကြာပါတော့ Grunge effect ကိုရဖို့ပုံတစ်ပုံပေါ့နော်ဒီ Snapseed ထဲမှာဒီလိုမျိုးကျွန်တော် preset တွေလောလောကူကူရနိုင်အဲ့တော့တကယ်လို့ကိုကပုံတစ်ပုံ reset ထုတ်တဲ့အချိန်မှာ Photoshop နဲ့အသုံးပြုထားတယ်လို့ဒါမဲ့ကျွန်တော် Photoshop သုံးတာမဟုတ် Snapseed ထဲမှာခဏလေးပဲဖြောင်းထားဒါမဲ့ကျွန်တော် mobile ရဲ့ photo editing technology ဒီအရန်ကိုမြင်လာတဲ့အတွက်ကြောင့်မို့ဒီ preset လေးတွေကိုကျွန်တော်အသုံးပြုစေချင်တယ်ပေါ့နော်ဘာလို့လဲဆိုတော့ Photoshop ထဲမှာဒါကျွန်တော်စပြီးတော့ Grunge effect ကိုစပြီးတော့ကျင့်တော့ကဆိုလို့ရှိရင်တော်တော်ကြီးကိုအချိန်ပေးရတဲ့နေရာမှာပါတယ်ပေါ့နော်အခုမှဒါကျင့်မှများတဲ့အတွက်ကြောင့်မလို့တိတ်ပြီးတော့အချိန်မပေးရတော့ဒါပေမဲ့ကျွန်တော်ဒီ Snapseed mobile application တွေမှာတွေ့လိုက်တဲ့ခါကျတော့ခဏလေးနဲ့အသုံးပြုလို့ရတယ်ဆိုတော့ဟိုနည်းနည်းတော့ဆွေးခြင်းတို့လိုဖြစ်သွားပါတော့။ဘာလို့လဲဆိုတော့ကိုယ်ဒီချိန်အများကြီးပေးခဲ့ရတာတော့ဒီ mobile application တွေမှာဒီ Snapseed တွေ powerful အရန်ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်ပြမယ်။ခဏလေးပဲပေါ့နော်။ Okay အဲ့တော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့စာရွက် effect တွေကျွန်တော်ဒီမှာ9ခုရှိရပေါ့နော်။စာရွက်9ခုရှိတယ်။အဲ့တော့လူကြီးမင်းတို့တကယ်ချင်းတို့ဘယ်လိုကကျွန်တော်ခုပြတဲ့ပုံစံတိုင်းဆိုလို့ရှိရင်မြင်မှာမဟုတ်ဘူး။သူ့ကျွန်တော်က effect ကိုမြင်ရဖို့အတွက် texture strength ကို100% တိုးလိုက်မယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့စာရွက်ကြည်နေတဲ့ effect ကိုဒီမှာနံပါတ်4နံပါတ်3နံပါတ်2ဒါဆိုလို့ရှိရင်ကြည့်ပါဦးတော်တော်ကြီးကိုရုပ်တိရှိနော်ဟုတ်ပြီနော်ဒီကောင်လည်းကျွန်တော်ကြိုက်တယ်အဲ့တော့နံပါတ်2လေးကိုကျွန်တော်ထားလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီလိုမျိုးကျွန်တော်တို့ပုံစံလေးကိုဒါမြင်ရမယ်ဘယ်လောက်မိုက်တယ်ပေါ့နော်ပြီးရင်ကိုဒီ color ကြီး change နေဆိုလို့ရှိရင်ဒီဘက်ဘယ်ဘက်အစုံဆုံးမှာလာပြီးတော့ change လို့ရတယ်နောက်တစ်ခုကဒီ effect ကိုမှကျွန်တော်တို့ကဒီမှာကစားခြင်းနဲ့ slider လေးနဲ့ကစားခြင်းနဲ့ဆိုလို့ရှိရင် style ကိုဘယ်လောက်ထားမှလဲပြီးရင်ကျွန်တော်တို့ brightness ကိုဘယ်လောက်ပေးမှလဲဟုတ်ပြီနော်နောက်တစ်ခုက contrast ကိုများမှလားလျော့မှလား saturation ကိုတိုးမှလားလျှော့မှလားအဲ့တော့ Retrolux ပဲဖြစ်ဖြစ် Grunge effect ပဲဖြစ်ဖြစ်သူဒီဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်ခဏရှေ့မှာပြောခဲ့သလိုပဲရှေးအောင်ပုံစံ film
စေးတဲ့ခေတ်တုန်းကဓာတ်ပုံအဖတ်မျိုးကိုပြန်ပေးတယ်နောက်တစ်ခုကကြောက်သူက saturation ပေါ့နော်ကိုယ့်ရဲ့ပုံမှာရှိနေ saturation နဲ့ vibrance ကိုလည်းသူကကစားလားဆိုတော့ကစားတယ်အဲ့တော့ saturation တွေကိုလျော်ပြီးတော့ vibrance ကိုပေါင်းပေးရမျိုး vibrance ကိုလျော်ပြီးတော့ saturation ကိုပေါင်းပေးရမျိုးဒီလိုမျိုး effect တွေလည်းပြုလုပ်ပေးတယ်ဟုတ်ပြီနော်ဒါ Retrolux ကော Grunge ရောဒါအတူတူပဲသူ့ရဲ့သဘောတရားပေါ့နော်တခုကကြောက် film တွေမှာမိုးရေဆိုလို့ပျက်စီးနေတဲ့ပုံစံမျိုးဓာတ်ပုံဒီကြာလို့ပျက်စီးသွားတဲ့ပုံစံမျိုးဒီ Grunge ကကြတော့စာရွက်တွေကိုခြေမွာထားတဲ့ feeling မျိုးဒီနှစ်ခုပဲကွာတယ်ပေါ့နော် okay အဲ့တော့ဒီမှာ saturation ကိုတိုးမှလားလျော့မှလားဒီမှာလူကြီးမင်းတို့အမျိုးမျိုးလာပြီးကစားလို့ရတယ်နောက်တစ်ခုကကျတော့ filter strong ကိုတိုးမှလားလျော့မှလားအမျိုးမျိုးလာပြီးကစားလို့ရတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာသဘောကျပြီဆိုပြီးတော့ပဲအမှန်ကြီးချစ်လိုက်မယ်ကျွန်တော်တို့ရဲ့မူရင်းပုံကိုဒီမှာဘယ်လောက်ထိပြောင်းလဲသွားလဲပေါ့နော်အတူတူကြည့်အောင်ဒါမှမဟုတ်လူကြီးမင်းတို့တကယ်ချင်းတော့မကျင်တတ်သေးဘူးဒီ view တွေထဲမှာလာပြီးတော့သူ့ကိုကျွန်တော်တို့က press sign နဲ့ပေါ့နော် effect ကိုပြပြီးတော့ဒီသူ့ရဲ့မျက်နှာလေးမှာကျွန်တော်တို့ကနည်းနည်းလောက်လေး cyber ပြဲတဲ့ပုံစံလေးကိုdisrupt ပေါ့နော်အနှောက်အယှက်ဖြစ်နေတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ပျောက်ပြီးမြင်စေချင်တယ်ဒါကြောင့်မလို့ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်ဒီမှာကျွန်တော် Grunge ကိုဒီ25တိထားပြီးတော့လိုက်ချယ်လိုက်ဟုတ်ပြီအဲ့တော့နည်းနည်းများပါရောနော်85လောက်ထားလိုက် okay ဒါဆိုလို့ရှိရင်ရှာဟုတ်ပြီအဲ့တော့ before နဲ့ after ကိုအတူတူကြည့်အောင်ကျွန်တော်တို့ဘာတွေပြောင်းလဲသွားလဲပေါ့နော်အရင်အောင်မိုက်တယ်ခဏလေးနဲ့ပဲပုံကဒါဆွဲဆောင်မှုရှိတဲ့ပုံတစ်ပုံဖြစ်ကိုရောက်သွားတယ်ဟုတ်ပြီနော် okay အဲ့တော့ဒီနေ့ကျွန်တော်တို့ Retrolux နဲ့ Grunge effect ကို Snapseed ဆိုတဲ့ mobile application ထဲမှာဘယ်လိုမျိုးအသုံးပြုရမလဲဆိုတော့ရှင်းပြတဲ့ knowledge sharing video တွေကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်နည်းနည်း recap ပြန်လုပ်ပေးမယ်ပေါ့နော် Grunge ဆိုတာဘာလို့ကျွန်တော်စက်ကူတွေကိုခြေမွထားတဲ့ခြေမွနေတဲ့ဓာတ်ပုံ feeling effect မျိုးနောက်တစ်ခုဖြစ်တဲ့ Retrolux 2တွေက effect တွေကကြာတော့ကျွန်တော်ဘယ်လို effect မျိုးလဲဒီလိုမျိုးကျွန်တော်အရင် film ကတုန်းကဓာတ်ပုံတွေခြေမွနေတဲ့ feeling မျိုးတော့မဟုတ်ဘူးရေဆိုပြီးတော့ဓာတ်ပုံစေးသားတွေပြန့်နေတယ်ဆိုတော့ feeling မျိုးကိုပေးတယ် effect ဒီကျွန်တော်ဒါ Retrolux ဖြစ်တယ်ဟုတ်ပြီနော်ဒါကျွန်တော် Retrolux နဲ့ Grunge နဲ့ကိုကွဲပြားပြားသိမယ်လို့ထင်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အပြင်က photography နဲ့ဘယ်လိုမျိုးပေါင်းပြီးသုံးလို့ရလဲကိုဒီ site ကိုဆန်ဆန်တောထဲမှာလို့မျိုးစိတ်တစားဆန်ဆန်ပုံတွေရှိုက်ပြီးတော့၎င်းဒါမှမဟုတ်ကျွန်တော်စီးရုံအပြက်တွေမှာမော်တွေကိုပါဇက်မှာလို့မျိုးသွေးတွေစီးကြတဲ့ပုံစံမျိုးရှိုက်ပြီးတော့၎င်းဒီ effect မျိုးတွေနဲ့လာပြီးတော့ပေါင်းသုံးပြီးတော့ကိုယ့်ရဲ့ mobile ထဲမှာပဲ photography ကို next step ပဲဖြစ်သွားလို့ရတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ knowledge sharing video တွေကတော့ဒီလောက်ပါပဲအဲ့တော့အားလုံးပဲသဘောကျကျင်းနေလိမ့်မယ်လို့ညွှန်လင်းတယ်တကယ်လို့လူကြီးမင်းတို့တကယ်ကျွန်တော်ဝါနာတူတွေကျွန်တော်အားပေးတယ်နောက်ထပ် tutorial တွေကိုလည်းမျှော်လင့်နေဆိုလို့ရှိရင်ဒီ tutorial video လေးကို like and share လုပ်သွားပေးပါကျွန်တော် YouTube channel လေးကိုလည်း subscribe notify လုပ်ထားပေးပါအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video တွေမှာအတူတူထပ်တွေ့ရအောင် Grunge နဲ့ Retrolux effect တွေကိုသုံးပြီးတော့ပုံကောင်းကောင်းတွေကိုပိုင်ဆိုင်နိုင်ပါစေ good luck see you